ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးဟုတ်ခုတစ်ယောက်ကတော့ကိုချမ်းမြေအောင်ပါဟုတ်ပြီအသက်က29နှစ်ပါအရွယ်ကောင်းလေးနော်ဟုတ်ထိုင်းမှာနေပါတယ်ဟုတ်ပြီကျောင်းသားပါတဲ့အချိန်ပိုင်းကျောင်းဆရာလုပ်ပါတယ်အသိကောင်းတယ်ကျောင်းသားလည်းလုပ်တယ်ဆရာလည်းလုပ်တယ်ဆိုရင်ပူတက်တယ်ဟုတ်ဆရာလုပ်တဲ့အခါကျတော့အလိုလိုဆရာစိတ်ရှိတော့ကိုကကျောင်းသားပေါ်မှာကျင်နာတတ်တာပေါ့နော်ဟုတ်ပြီအမင်္ဂလာပါဆရာကြီးမင်္ဂလာပါခင်ဗျာတဲ့အစကားတဲ့ဖုံးမှာစာရိုက်ရာကစတာပါတဲ့ဟုတ်ပြီဖုံးကိုလက်နှစ်ဖက်နဲ့ကင်ပြီးလက်မနှစ်ချောင်းနဲ့စာရိုက်ပါတဲ့အဲ့ဒါကတော့ဒီရင်နဲ့နှစ်ယောက်တောင်တွေ့ဘူးလေဟုတ်နော်တကယ်ဖုံးကလက်နှစ်ဖက်ကင်စရာမလိုဘူးလို့ထင်တယ်ဟင်းဖုံးမယ်ဘူးအဲ့တော့လက်တစ်ဖက်နဲ့ကင်မယ်လက်တစ်ဖက်နဲ့ဒါအများစုကြည့်လို့ရှိရင်ဖုံးစကားပြောပြီးဆိုရင်လက်တစ်ဖက်နဲ့ကင်ထားပြီးတော့လက်တစ်ဖက်နဲ့ထောက်မယ်ဒါတစ်နော်နိကအဲ့ဖုံးရဲ့အနေထားဟာမျက်စိရဲ့အောက်မှာနေနေရင်အဲ့ဒါအကျိုးတက်တာပဲအဲ့တော့မျက်စိနဲ့တပြေးညီမှာဖုံးကိုထားပြီးတော့ထောက်ရမယ်ပူကောင်းတာကတော့မျက်စိအပေါ်လေးလက်မလောက်အမြင့်မှာလွယ်လေမင်းကအလိုလိုလေမင်းကမော့အနေအောင်မလို့ဒီကိုမရှိရဲ့အယိုးကစန့်သွားတယ်အဲ့လိုဆောင်ရွက်ပေးခြင်းအားဖြင့်ကိုတက်တာမှာပါလို့ဖုံးကြိမ်မုန်ကြိမ်နီးရဲ့ဖုံးကြည့်ပုံကြည့်နေရေဖုံးပုပုံပုံနေရေဖုံးလေးတေးသေးလေးကိုလက်နှစ်ဖက်ကိုင်းပြီးတော့လက်မနိုင်ပွတ်ထားတော့သိသဘာဝမကြဘူးလို့နော်ဆာရိုက်ပါများတော့တဲ့လက်မအရင်ကအကြောတင်တယ်လို့ညက်တယ်လို့စုကနေအောင်ပါတဲ့ဒါဖြစ်တတ်တာပဲဟုတ်အကြောညက်သွားတာဖြစ်မှာပါဟုတ်တရောင်လက်ပြင်းတဲ့ကြောကုန်းအကြောတွေညက်တယ်လို့ဖြစ်တယ်ထင်ပါတယ်အဲ့ဒါထောက်လျှောက်တနေရာမှာဖြစ်လာရင်အစွန်ဖျားဒီမှာဖြစ်လာရင်လက်ဖြံတို့လက်မောင်းတို့ตรองซีดูเล็บเย็นดูปะคงน่ะตะจ้อได้เสร็จนี่ล่ะเว้ยตะคาตะยันเนี่ยดับไลท์ตะโลจင့်ตัดลาบาดอะห่าไอ้ไอ้เฉยမျိုးมาอำนาจเนี่ยပြောจินน่ะอปูยีนึกกูมาซีอปูดิโอลွယ်ลิ้นตะกูไม่เล้งไล่บาเนี่ยลูกฮะเนาะอคุเสี่ยยี้ดูดิเว้ยอคุสว่าดิเว้ย10นิดหลอกสิล่ะพี่เนาะโหนูอ่ะเสี่ยยี้ดูกูได้ซีปูตรงมาดิครับกูดิเว้ย10นิดหลอกมาก็กบ้าเนี่ยอ้วนบ่အပူဓာတ်တွေလွန်လာတာတွေ့ရတယ်။ကံဘူးစိတ်ဘူးဥရုအာရဘူးကြောင့်မလို့။ဟုတ်ကဲ့။ဆရာကြီးကိုလည်းဆေးတွေပြောင်းပလိုက်တယ်။အပူတွေကိုတောက်ဆေးလဲအေးနဲ့တွဲတယ်။လိန်ဆေးကိုလည်းပဲအေးတာကိုလည်းလိန်ထားတယ်။အဲတော့အေးတာကိုလိန်မှာလို့ပြောခြင်းနဲ့နော်။ဟုတ်ဟုတ်။တကယ်တော့ကိုဗမာပြည်နဲ့အဆက်ဆက်ရှိတယ်ဆိုရင်တဏ္ဍာကရမက်ဟုတ်။အဲလီမှာနော်။လွင်ရင်ဆရာတို့ပင်လုံစာပြရနေပြီးတော့စီတနခါစီကရမဲဆိုရှိတယ်။ဟုတ်။အဲ့မျိုးလေးမှားလိုက်ရင်နေတနခါညကရမဲလေးပြီးလွဲ့လွဲ့လေးသက်သာသွားမှာပါလို့ပြောချင်ပါတယ်။ဟုတ်။ကျေးဇူးတင်ပါတယ်ဆရာကြီးရှင်။အားလုံးပဲစာဝအနာကင်းတရားရှင်းကြပါစေ။